ထိလိုက်တာမှဗျာတစ်ချက်တည်းမဟုတ်ဘူးနှစ်ချက်ပထမတစ်ချက်ထိတာကဖွဲ့စည်းပုံအခြေခံဥပဒေအခြေခံမူများပုံမှ6စလုံးမှာနိုင်ငံတော်၏အမျိုးသားနိုင်ငံ၏ဥဆောင်မှုအခမ်းကဏ္ဍအတွင်တက်မတော်ကပါဝင်ထမ်းဆောင်နိုင်ရေးတို့ကိုအစဉ်တစိုက်ဦးတည်ပြီးဆိုတာနဲ့တစ်ထက်ထဲကြီးဖြစ်တယ်စဉ်းစားကြည့်လည်းလည်းအာကိုပြီးတော့ဖွဲ့စည်းပုံထဲမှာတက်မတော်ကအစဉ်တစိုက်ပါမယ်ဆိုတော့တက်မတော်ကဝင်ရောက်စိုးမိုးလို့တဲ့သဘောဖြစ်နေတယ်ဒါကတစ်ချက်ဒုတိယတစ်ချက်နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေကိုလက်နဲ့ကင်ထားရင်းနဲ့ထုတ်ပြန်တာဗျာဥပဒေထဲမှာပုံမှန်လေးပါတီတီထောင်လိုသူများသည်အောက်ပါအချက်များနဲ့ကိုက်ညီရပြီးဆိုပြီးတော့ကကြီးနိုင်ငံဝန်ထမ်းမဟုတ်ချင်းလို့အတိအလင်းဖော်ပြထားတယ်ဒါပေမဲ့ဝင်ရောက်ဆိုးမှုခြင်းနဲ့စိတ်ကများနေတော့လက်ရှိနိုင်ငံဝန်ထမ်းနေရတဲ့ဝင်ကြီးချုပ်နဲ့ဝင်ကြီးအပေါင်းပါတစုကိုအတင်းရောအတ္တမရောဥပဒေချိုးဖောက်ပြီးပါတီထောင်ခိုင်းတယ်ဘသူလဲတက်ချုပ်ကြီးဒါကြောင့်ဒုတိယတစ်ချက်အနေနဲ့လဲတက်ချုပ်ကြီးကိုထိပြန်ရောပြုကဲရဲချုပ်ကြီးရဲချုပ်ကြီးရည်ညွှန်းနေတာကဓမြအဖွဲ့ကိုရည်ညွှန်းရမယ်အစားတက်ချုပ်ကြီးစီကိုပဲလှဲ့လှဲ့လာနေပြီကြည့်နော်တခါတဲ့တယ်ကြီးနှက်လိုက်ပြန်တယ်ပါတယ်လေအဖြစ်သမားတွေကိုဆိုတော့တက်ချုပ်ကြီးခင်ဗျာ22နှစ်တာလုံးဘာတွေလှုပ်ထားလဲပြန်ကြည့်ပြန်ကြည့်ပါ22နှစ်တာလုံးနော်22နှစ်နိုင်ငံသူနိုင်ငံသားဝန်ထမ်းအလုံးကိုမလမငလာစာပေးပြီးဇာရိတ်တာတွေကိုဖြတ်မြေချောင်းအင်းအိုင်ရေတယံဇာရတွေဖြတ်တစ်တော်တွေမိဘဘိုးဘွားအစင်စစ်နေထိုင်လုပ်ကန်စားတောက်ခဲ့တဲ့အိမ်ယာတွေလေယာကိုင်းကျွန်းတွေကိုအတင်းရွှေ့ပြောင်းဖြစ်တယ်လူလာရေးကိုအတူလက်တွဲယူခဲ့ကြတယ်ပြည်သူနဲ့တပ်မတော်နဲ့ချစ်ခင်စီလုံးကဲမှုကိုဖြစ်တယ်နိုင်ငံသူနိုင်ငံသားအချင်းချင်းချစ်ခင်စီလုံးညီညွတ်မှုကိုဖြတ်တာပဲဟောမိမိပေးတဲ့ကတိကိုဖြတ်တယ်ကြောင်ကောင်းတဲ့နေရာတွေမှာတက္ကသိုလ်တွေဆောက်သေးပြီးအနာဂတ်ကောင်းဆောင်တွေဖြစ်လာမယ်ကျောင်းသူကျောင်းသားတွေကိုဖြစ်တယ်ဗျာအဆိုးဆုံးကတော့ပြည်သူကိုရန်သူလိုသဘောထားပြီးစိတ်ကြစစ်စီရင်နီလန်းအတွေ့တွေ့ပြီးစိတ်ကြတွေကိုဖျက်ဆီးပစ်ဒါကြောင့်ဟုတ်တယ်ဟုတ်တယ်ရဲရုပ်ကြီးရဲရုပ်ကြီးပြောတာတွေသိဟုတ်တယ်ဗျာကောညံကိုမြို့နယ်တရေလူတော်မှာတိုက်သွားတဲ့ဓမြတွေကဓမြတိုက်ပြည်စီယူလူတက်ထွက်ပြေးကြတာအခုရဲရုပ်ကြီးတို့ကအတင်းရောအာရမရောနေမှာညမှာဖော်ထုတ်ကြတော့ဖမ်းမိတော့တာပေါ့ဒါပေမဲ့တက်ချုပ်ကြီးကောင်းဆောင်တဲ့ဓမြအဖွဲ့ကတော့ရဲရုပ်ကြီးပြောတဲ့သတင်းစာကောင်းစီလို့လက်နဲ့အာကိုတာလဲမှန်တယ်ဝေရောက်စိုးမိုးလို့တဲ့ဆိုတဲ့စကားကလည်းဟုတ်တယ်အဲအဖြစ်သမားဆိုတဲ့ဝိသေသကလည်းနှင့်မြတ်လှတဲ့အပြင်သူတို့ကြတော့ဓမြတိုက်ပြီးထွက်မပြေးတဲ့အပြင်ကျွန်တော်တို့အရင်ကတင်ပြခဲ့တယ်လို့ရာမာစရဲချပြီးငွေထိုးချစာနေတာအဲ့ဒီ22နှစ်တာဓမြတိုက်ငွေထိုးချစာနေတဲ့ဓမြမှုကြီးကိုလည်းရဲချုပ်ကြီးကိုကျွန်တော်တို့ကတရားဝင်တိုင်ကြားပါတယ်စုံစမ်းစစ်ဆေးဖော်ထုတ်ဖန်ဆီးပေးပါဦးလို့ရဲချုပ်ကြီးရဲ့တရင်းစာရှင်လင်းဘွဲမှာထည့်သွင်းပြောကြားသွားတဲ့စကားလေးတွေဟာလည်းကျွန်တော်တို့ဓမြတိုက်ခံရရတဲ့နိုင်ငံသူနိုင်ငံသားတွေအတွက်မှတ်သားစရာလေးတွေပါပဲဗျာကျေးဇူးတင်ပါတယ်ဒါကြောင့်ရေချုပ်ကြီးပြောတဲ့မှတ်သားစရာလေးတွေကိုကျွန်တော်ကတစ်ဆင့်ဖောက်တည်ချလိုက်ချင်ပါသေးတယ်ဒီကိစ္စကတော့ရေချုပ်ကြီးရဲ့ပြောတဲ့နော်စကားကိုသတင်းစာကောင်းစီပြည်သူများမလိုလားဆိုတာနဲ့လေတစ်ထပ်ထဲကြနေတာပေါ့မလိုတဲ့ရေချုပ်ကြီးပြောတာဒီနေရာမှာဂျာပြက်ပြောလို့တာကဒီအကူကြီးရွာသားတွေရဲ့စီလုံးညီညွတ်မှုကအထူးလေးစားစရာကောင်းနေဆိုတဲ့အချက်ပါပဲသူတို့ဘပစ္စည်းကိုအနိုင်ထက်လူယူနေတဲ့လက်နက်ကင်ဓမြတွေကိုညီညွတ်မှုဒီအင်အားဆိုတဲ့သမုံတိုင်းရဲသူရွာသားတွေရဲ့အသိစိတ်ရဲ့အပြည့်နဲ့ရဲရဲဝံ့ဝံ့ပြုတ်မှုဆောင်ရွက်ခဲ့ကြတာဟာအတူယူစရာဖြစ်ရတဲ့ခုလို့ပြောပြရမှာဖြစ်ပါတယ်
နောက်တည်းနေရာမှာတော့ရဲရုပ်ကြီးကဒီလိုနှိုးစော်ထားပြန်တယ်ဒီလိုနှုတ်ရက်ကကျွန်တော်တို့မြန်မာနိုင်ငံတဝန်းလုံးမှာအနိုင်တဲ့လက်နဲ့အာကိုဝင်ရောက်ဆုံးမလို့တဲ့အဖြစ်အမှားတွေကိုအကြမ်းဖက်မှုမလိုလားတည်ငြိမ်အေးချမ်းမှုကိုလိုလားတဲ့ဒေသခံပြည်သူတွေကခေါင်းငုံမခံဘူးဆိုတဲ့အချက်ကိုမိမောင်းထိုးပြလိုက်ခြင်းပဲဖြစ်ပါတယ်ဂျေဇူးဂျေဇူးအများကြီးတင်ပါတယ်ဒီလိုနှိုးစော်ပေးတဲ့အတွေ့ကျေးဇူးတွေအများကြီးတင်ပါတယ်ရဲချုပ်ကြီးခင်ဗျာဟုတ်တယ်လေမြန်မာနိုင်ငံတဝန်းလုံးမှာအနိုင်အထက်လက်နဲ့အာကိုဝင်ရောက်ဆုံးမလို့တဲ့သူမှန်တယ်ဗျာဓမြရိုးရိုးမှမဟုတ်ဘူးဗျာဓမြဆန်းဆန်းကြီးဆိုလဲဘယ်လိုလုပ်ပြီးတော့ပြည်သူတွေကခေါင်းငုံခန်းနေလို့တဲ့မလဲခေါင်းငုံသာခန်းနေလို့ကတော့ဓမြကဖွဲ့စည်းပုံအရေးချုပ်ပြီးအစိုးရဖြစ်သွားတယ်မဟုတ်ဗျာထိလိုက်ထားမှဗျာတစ်ချက်တည်းမဟုတ်ဘူးနှစ်ချက်ပထမတစ်ချက်ထိတာကဖွဲ့စည်းပုံအခြေခံဥပဒေအခြေခံမူများပုံမှ6စလုံးမှာနိုင်ငံတော်၏အမျိုးသားနိုင်ငံ၏ဥဆောင်မှုအခမ်းကဏ္ဍတွင်တက်မတော်ကပါဝင်ထမ်းဆောင်နိုင်ရေးတို့ကိုအစဉ်တစိုက်ဦးတည်ပြီးဆိုတာနဲ့တထက်သေးကြီးဖြစ်တယ်စဉ်းစားကြည့်လည်းလည်းအားကိုးပြီးတော့ဖွဲ့စည်းပုံထဲမှာတမ္မတော်ကအစင်တစိုက်ပါမယ်ဆိုတော့တမ္မတော်ကဝင်ရောက်စိုးမိုးလို့တဲ့သဘောဖြစ်နေတယ်ဒါကတစ်ချက်ဒုတိယတစ်ချက်နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေကိုလက်နဲ့ကင်ထားရင်းနဲ့ထုတ်ပြန်တာဗျာဥပဒေထဲမှာပုံမှန်လေးပါတီတီထောင်လို့သူများသည်အောက်ပါအချက်များနဲ့ကိုက်ညီရပြီးဆိုပြီးတော့ကကြီးနိုင်ငံဝန်ထမ်းမဟုတ်ချင်းလို့အတေလေးဖော်ပြထားတယ်ဒါပေမဲ့ဝင်ရောက်ဆိုးမှုခြင်းနဲ့စိတ်ကညာနေတော့လက်ရှိနိုင်ငံဝန်ထမ်းနေရတဲ့ဝင်ကြီးချုပ်နဲ့ဝင်ကြီးအပေါင်းပါတစုကိုအတင်းရောအတ္တမရောဥပဒေချိုးဖောက်ပြီးပါတီထောင်ခိုင်းတယ်ဘသူလဲတက်ချုပ်ကြီးဒါကြောင့်ဒုတိယတစ်ချက်အနေနဲ့လဲတက်ချုပ်ကြီးကိုထိပြန်ရောပြုကဲရဲချုပ်ကြီးရဲချုပ်ကြီးရည်ညွှန်းနေတာကဓမြအဖွဲ့ကိုရည်ညွှန်းရမယ်အစားတက်ချုပ်ကြီးစီကိုပဲလှဲ့လှဲ့လာနေပြီကြည့်နော်တခါတဲ့တယ်ကြီးနှက်လိုက်ပြန်တယ်ပါတယ်လေအဖြစ်သမားတွေကိုဆိုတော့တက်ချုပ်ကြီးခင်ဗျာ22နှစ်တာလုံးဘာတွေလှုပ်ထားလဲပြန်ကြည့်ပြန်ကြည့်ပါ22နှစ်တာလုံးနော်22နှစ်နိုင်ငံသူနိုင်ငံသားဝန်ထမ်းအလုံးကိုမလမငလစာပေးပြီးဇာရိတ္တတွေကိုဖြတ်မြေချောင်းအင်းအိုင်ရေတယံဇာရတွေဖြတ်တစ်တော်တွေမိဘဘိုးဘွားအစင်အဆက်နေထိုင်လုပ်ငန်းစားတောက်ခဲ့တဲ့အိမ်ယာတွေလေယာကိုင်းကျွန်းတွေကိုအတင်းရွှေ့ပြောင်းဖြတ်လူလာရေးကိုအတူလက်တွဲယူခဲ့ကြတယ်ပြည်သူနဲ့တပ်မတော်နဲ့ချစ်ခင်စီလုံးကဲမှုကိုဖျက်နိုင်ငံသူနိုင်ငံသားအချင်းချင်းချစ်ခင်စီလုံးညီညွတ်မှုကိုဖျက်တာပဲဟောမိမိပေးတဲ့ကတိကိုဖျက်တယ်ကြောင်ကောင်းတဲ့နေရာတွေမှာတက်ကတူတွေဆောက်သေးပြီးအနာကက်ကောင်းဆောင်တွေဖြစ်လာမယ်ကြောင်းသူကြောင်းသားတွေကိုဖျက်တယ်ဗျာအဆိုးဆုံးကတော့ပြည်သူကိုရန်သူလိုသဘောထားပြီးစိတ်ကြစစ်စီရင်နီးလန်းအတွေ့တွေ့ပြီးစိတ်ကြတွေကိုဖျက်စီးပစ်ဒါကြောင့်ဟုတ်တယ်ဟုတ်တယ်ရေရုပ်ကြီး